ကျေးဇူးရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးလက်တလူသာသနာပြုစခန်း၌23ရက်6လ69ခုနှစ်နေ့ပိုင်းတွင်ဟောကြားတော်မူသောတရားတော်ကိုအင်ကိုတစ်ခေါက်တော်ပြန်ရသမီးဓာတုတောစကားဆိုလဲမှန်တရားမျိုးစကားဆိုလဲမှန်တရားတောမှလည်းပဲတို့မူလင်းနာနဲ့အိမ်ပြည့်ရာပြည့်ပြီးတော့တို့ရဲ့လေစခန်းတို့မူရာစခန်းတော်မှာရှိတဲ့လူသုံးကစားပေါက်လို့ရမယ့်နေရာလေးတွေရှောက်ပြီးတော့တချို့လဲတောင်းလေးတွေနဲ့တချို့လဲပလုံလေးတွေနဲ့အင်းတချို့ကျတော့လွယ်ဤကလေးတွေနဲ့မထွက်ကြဘူးလားထွက်ကြပါဘုရားဤထွက်တာဘာလို့ထွက်တာလဲဆရာဘုရားထွက်ရတာပါဘုရားဤဝတ်တာထွက်တာဝတ်တာချထွက်တာပါမှန်ပါပါဟင်ပါကြတဲ့တချို့လက်တချူလေးနဲ့လွယ်ကလေးနဲ့ဟင်လူသုံးဝန်ပစ္စည်းလေးတွေစားတရားပစ္စည်းလေးတွေလိုက်ရှာတယ်အဲ့ဒါနေဝင်ပြီဆိုရင်ကိုယ်ရင်ကိုပြန်ရတာပဲမဟုတ်ဘူးလားမှန်ပါပါဘုရားဟင်မှန်ပါပါနေဝင်ရင်ပြန်များအဲ့နေဝင်လို့ပြန်လို့ကိုယ်လွယ်အိတ်ထဲမှာကိုယ်တောင်းထဲမှာကိုယ်ပလုံးထဲမှာမေမေရရစားတရားတောက်တရားသုံးတရားမပါရင်အိမ်ပြန်မြန်ပန်းလားမလားမလားပါဗျာလားတော့ဟင်စားပြရမှပါတော့ပဲနဲ့မှန်ပါပါဗျာမင်းမရရမှပါတော့ပဲအေးတို့လူဘဝလည်းဒီတိုင်းပဲတဘဝနေပြီးရင်တဘဝတရားအောင်မှာတို့တရားပြန်အောင်မှာဟင်မှန်ပါပါဗျာအပြန်ရအောင်မှာဗျာဟင်အဲ့တော့တို့မွေးကိစ္စဆိုရင်တော့ဒါအာယုန်တက်ပေါ်မှန်ပါပါဗျာဟုတ်တယ်နေမှန်ပါပါအဲ34လောက်ဆိုလို့ရှိရင်တော့ဟောတို့ပါတော့ဤထံတပြားရောက်မှန်ပါပါဗျာရောက်ပါဗျာဟင်မှန်ပါပါဒီကာလာသားကာလာသမီးရွယ်ဆိုအဲ့ဒါဤတက်ပြုဤထံတပြားရောက်ပြီပြုဟင်မှန်ပါပါဗျာဟင်အဲ့အပြူကိုလူပြူကိုဝင်ဤထံတပြားတွေမဟုတ်ဘူးသုံးကံဝင်ချင်းတောင်ရောက်သွားတယ်ရောက်ပါဗျာအာသုံးကံဝင်ချင်းရောက်သွားရဲ့အချင်းဟင်အဲ့ဒီသက်ကူနဲ့ဖေကြတော့အိမ်တော်ရဲ့သားကြပြီဆိုတော့အဲတူခောက်ချင်ကြထမင်းသားချင်မှန်လားပါဗျာအဲ့လိုထမင်းသားချင်တော့ရောက်ပြီရဟင်အဲ့ဒီကနေ့တို့ခင်းနေဆိုရင်တော့ကိုက85နှစ်သက်တမ်းလာမှန်လားပါဗျာဟင်အနှစ်တရာလျင်မိဩဘာကတလမရောတဲ့အတွက်တို့တက်တမ်းနဲ့တနည်းရောမှန်လားပါဗျာအဲ့တော့ဖရာတရာတော့မှာတူပွင့်တော့2500ဆိုတော့25နှစ်တူရောသွားမှန်ပါပါဗျာဟုတ်ကဲ့မှန်ပါပါဗျာအဲ့တော့တို့ခုလိုဖြားမြနှုံးခု85နှစ်ပဲတမ်းမှန်ပါပါဗျာအဲ့တော့35လောက်40လောက်ဆိုရင်တော့မွန်တဲ့ကြီးရပြပါဗျာခဏောင်းမွန်တဲ့ကြီးလားမှန်ပါပါဗျာဟင်ပြပါဗျာ45 50ဆိုရင်ဒီတစ်ချက်လောက်ဖြားခဏောင်းမွန်တဲ့ကြီးဗျာမှန်ပါပါဗျာဟင်အဲ့ဒါကမွန်တဲ့ကြီးဗျာမှန်ပါပါဗျာဟင်60လောက်ဆိုရင်တော့မြဝင်လူပါဗျာဟုတ်ကလားမှန်လားပါဗျာ60လောက်60လောက်ဆိုတော့ဟင်ဟာတို့ဘုပ္ပနာရောက်ပြီပြီးပြီပရိနောက်ကပေါ်နေတူတယ်ဟင်ဟင်သူ့မိသားများလည်းပရိနောက်ပေါ်ပုံနေတူတယ်ဟင်အဲ60လောက်ဆိုရင်တော့တို့ကနေတော့မနော်မှန်လားပါဗျာဟင်တို့အရွယ်ဘူးပိုင်းတဲ့ခါကျတော့အဲ60ဆိုရင်ဟာနာတတကာသူဆုံးမှန်ပါပါဗျာ။ဟင်?အကြံတုံးညာလုံးဘွားရောက်။မှန်ပါပါ။ဒီစောင်းမီခင်ဗျားတို့ဘာလို့လို့မရ။ဟင်?မှန်ပါဗျာ။ဟင်?အဲ့ဒါဟိုနှစ်ဖဲဆိုရင်ဟိုခိတာတတကအပြောဆုံးအရွှေလို့ခေါ်။မှန်ပါပါ။လမ်းကောင်းဆုံးအပြောရွှေဆုံးအတက်ကြွဆုံး။အဲ့ဒါ30ဆိုရင်ဝဏတတကအဲ့ဒီချိန်မှာသူတာအတူဆုံးအလှဆုံးရွယ်လို့ဆိုလို့တယ်။အဲ့40ဆိုရင်ဗလာတတကအားကောင်းဆုံး။ဟင်?ဟင်?ကိုခန္ဓာအကောင်းဆုံးလို့ခေါ်တယ်40မှန်ပါပါဟင်50ဆိုရင်ညာဏတတကညာမကောင်းဘူးမှန်ပါပါခင်ဗျာအတူတူညီများလာပြီခင်ဗျာမှန်ပါပါခင်ဗျာ60ဆိုရင်ဟာနာတတကပြန်ကြပြီမှန်ပါပါခင်ဗျာဟင်ဒီနေတော်မီနေတော်မီ60ဆိုမှန်ပါပါခင်ဗျာဟင်အဲ့ဒါဆို60ဆိုနေတော်မီပြဟင်90 95ဆိုရင်တော့နေလုံးကြီးမီးတင်နေပြီခင်ဗျာမှန်ပါပါခင်ဗျာဟင်ဒီနောက်ကူတည်နေပြီ95ဆိုရင်ဘယ်နှလုံးအဲ့တော့ဒုရွယ်လေးကိုရွယ်လေးနဲ့ကိုတွဲကြည့်ကြပေါ့ဗျာမှန်ပါပါဗျာဟင်ဟင်ဘယ်ရွယ်လောက်ပြီတော့ဦးတို့နေဝင်ကမေးပါကျိုးသုံးလဝင်လောက်များလားလို့သ
ဆုံးအောင်တော့မဟုတ်ဘူးလားဟုတ်တော့ပါဘူးဟင်ဆုံးအောင်ပြီးမင်းနိုင်တော့ဘူးပေါ့ဟုတ်ကဲ့လားဒီတော့ဆုံးလို့ယူနေရှိမှလားလို့ပြချင်တာဟင်ဒီအဲ့တော့ဒီရွယ်ရည်လေအဲ့ဒီတိုင်းပဲကွအဲ့တော့ဒီဘဝမှာဒီတိုင်းနေလာခဲ့ပြီရာရာသာသာဝါးဝါးမြူမြူနဲ့ဟုတ်ကဲ့လားမှန်ပါပါအဲလေသမားလည်းလဲနေတာမှန်ပါပါခင်အခုဆုံးမိုးမျောမှန်ပါပါဟင်ပြူထောင်းတော့စိုက်ခင်းနဲ့သိရောက်ပြီမှန်ပါပါစိုက်ခင်းနဲ့ရောက်တော့စိုက်ပညိုလောက်ရောက်ပြီမှန်ပါပါကျဲစိုက်ပညိုကြတော့ရိတ်တဲ့နေရာသိရောက်ပြီမှန်ပါပါအဲရိတ်ပြီးတော့ဟိုပြင်းတဲ့နေရာရောင်းတဲ့နေရာသိရောက်ပြီမှန်ပါပါရောင်းတဲ့တပေါင်းလောက်ကျတော့ကုန်းသားရှိဘူးတစ်ခုပဲမိုးပြန်မျောပြီမှန်ပါပါဒါကြောင့်လဲပြီလဲပါခင်ဟင်လဲပါခင်ဒီဘလောက်လဲတော့ကနမိုးလေပြီးပြီတော့မကြီးကျွတ်နေအောင်လေပါကျွတ်လေသမားလို့ပြောတာမှန်ပါပါငါမဲကွာကြိုက်စီမှန်ပါပါဗျာဟင်ဟင်မှန်ပါပါတူမျိုးလည်းမျိုးလိုက်လေသမားပဲဓမ္မရဲ့မှန်ပါပါဗျာဟင်အဲဘယ်လက်ကရှာလိုက်ညာလက်ကတုံးလိုက်ခဲပတ်ထွက်သွားတာတင်နေဟိမှန်ပါပါတခါညာလက်ကဝင်လာတော့ဘယ်ဘက်ကနေလှည့်ပတ်ထွက်သွားတာမှန်ပါပါသူကလေနေတာပဲဟိမှန်ပါပါအကူကြီးကလေသမားကြီးတယ်ပါမှန်ပါပါဟိုတော်လေနဲ့မျိုးလေပဲကွာမှာပါမှန်ပါပါဗျာဟင်ပြောတော့သူရာရာသာသာဝါးဝါးမြုံမြုံနဲ့တို့နေလာခဲ့ပြီအဲ့တော့တို့ဒီနေထိုင်ကြတာတို့ဟိုသုံးလောင်းဝင်တို့ထားကွဲမွန်းတဲတဲ့နေရာနေပြီးတော့မွန်းတဲတဲ့နေရာပြီးပြောင်းရောက်လို့မှတို့လက်ထက်ပါရှိပါမဘယ်လောက်ကြံလို့ကြံမေးပါဘူးဟင်ကြံမေးပါဒီတိုင်းတော့တို့လက်ကြည့်တော့ပြန်သွားမယ်ဆိုရင်အိမ်ပြန်မြင်တော့မလာပဲဖြစ်တော့မှာဟင်မလာပါဒီတိုင်းတို့အိမ်ပြန်မြင်တော့မလာပဲဖြစ်တော့မယ်တတိယမိမရရပါပြောတရားရှိတော့မရှိပါဘူး။ပန်းယူရအချိန်သာကုန်တာလဲနေတာပဲပြီးပြီ။ဟင်မှန်ပါပါဗျာ။ဒါတော့တို့အိမ်တော့တဘွားဟိုတို့တရက်နေကုန်ရင်တရက်အိမ်ပြန်လာမှတော့ပြေးကြတယ်ထင်တယ်ဟဲ့။ပြေးကြပါဗျာ။ကိုယ့်အိမ်ကိုပြန်လာမှပြေးပါဗျာ။ပုတ်ကလာဗျာ။မှန်ပါပါဗျာ။တို့ကလေးတွေပွဲပြရင်တော့အယုတ်တိကိုဆွဲရတယ်လို့လူကြီးပြီးဝဲပြရင်လည်းအယုတ်တိကိုဆွဲရမှာ။မှန်ပါပါဗျာ။ဟင်။ဘာယုတ်ဆွဲမိမလားမသိတာ။မှန်ပါပါဗျာ။ဟင်ဒီနာယုတ်ကြီးတွေပြမယုတ်ကြီးတွေဆွဲမိမလားခွေးယုတ်ကြီးတွေဒါတို့ဟိုဖိုးဝါယုတ်ကြီးတွေဆွဲမိမလားဒါအယုတ်တိယုတ်ပဲဆွဲပြန်အောင်မသိပါဘူးဆွဲရမှာပါဗျာဟင်ကိုဆွဲရဆွဲရမှာမဟုတ်ဘူးလားမှန်ပါပါဗျာအဲ့တော့တို့အင်ဂျန်ကြားရတော့မယ်အဲ့တော့အင်ဂျန်တို့ရေရထားနဲ့ပြန်ရင်လားချီချင်းပြန်ရင်လားအဲ့ဒါမေးဘာနဲ့ပြန်ရင်တော့ရေရထားနဲ့ပြန်ရင်ပါပြောတာပဲဗျဟင်နင်ပြောတာမီးတော့လည်းအကောင်းကြီးတော့ခိုင်တာဗျာတို့ကလည်းမကောင်းတာကြီးကြီးလို့ခါလာ။ကဘယ်လိုအရေးလို့ပြော။ဒီဒီရင်ထားနဲ့ပြန်တယ်ဆိုမက်ကင်ရှင်ပြောတာ။မှန်ပါပါဗျာ။တတိမဲ့သွားတဲ့ပုဂ္ဂိုလ်ဒီအဲ့ဒါမက်ကင်ရှင်နဲ့သွားနေတယ်။မှန်ပါပါဗျာ။ရင်နဲ့သွားရင်သက်သာမယ်။သက်သာပါဗျာ။မိမိကြီးနဲ့သွားရင်ပြန်မမယ်။မှန်ပါပါ။ဟုတ်ကြ။မှန်ပါဗျာ။ဒီအဲ့တော့ရင်ထားနဲ့သွားတော့ဟုတ်ပြီ။ခင်ဗျားတို့လက်မဲ့ပြန်မလားလက်ရှိပစ္စည်းနဲ့ပြန်မလား။လေကြီးကြီးကြီးနေပြမှာဒီလိုပဲပြေပါဗျာလက်မဲ့တော့ဘယ်သူမှမပြန်ဘူးဗျာဒါဖြေဟာပြောတာပါဗျာလုံထားကြတော့တော့ဘာလဲလက်ထဲရှိသေးဘူးမင်းမင်းတော့ဘာရှိသေးဘူးလဲဗျာဟင်ဟင်အဲ့ဒါလက်မို့လက်ရှိဆိုတာကတော့သူ့ပါတော့ဒါနာမှုသီလမှုဘာဝနာမှုအဲ့ဒါတွေတင်နေဟင်မှန်ပါပါဗျာဟင်ဒါထထန်းကြရတဲ့ဘဝကိုယ်ပိုင်ဘဝခေါ်တယ်မှန်ပါပါဗျာဟင်လောဘကြောင့်သွားမယ်ပြိတာဟင်ဒါကိုယ်ပိုင်ဘဝမဟုတ်ဘူးမှန်ပါပါလောဘကတော့လိုက်တာမှန်ပါပါဗျာ။ဒီတော့တော့တာကြောက်သွားမယ်ငရေတာကိုယ်ပိုင်ဘဝမဟုတ်ဘူး။ဒေါသကလွတ်လိုက်တာ။မှန်ပါပါ။ကိုကြတဲ့သူများအတာပေါ်ညင်းစေခံရမှာ။မှန်ပါပါ။ဟုတ်ကလားဟိ။မှန်ပါပါဗျာ။ဟိုပြည့်မှုကျွတ်လို့နဲ့ပုဂ္ဂိုလ်ထောင်ထဲတော့သွားရအောင်မယ်။ထောင်ထဲအရင်နဲ့ခံရတယ်လို့ပဲ။မှန်ပါပါ။ငရေပုံအဲ့တိမ်သွားမှာ။မှန်ပါပါ။ဟောမောဟကြောင့်ဒိဋ္ဌံသွားမှာ။အဲ့ဒါမောဟကပိုးတာ။ဒိဋ္ဌံပြီးကြတော့လည်းမြို့ကြတော့လည်းဟိုပါရုပိုင်ရှင်ကမူပိုင်ရှင်ကတတ်မှာ။မှန်ပါပါ။ဟောဘယ်သူမှမငေးတာကြတော့လည်းဟိုကြီးနိုင်ငယ်သာသာမှာပဲ။ဟင်မှန်ပါပါဗျာပုဂ္ဂလာဟိပုဂ္ဂလာဗျာအဲ့ဒါအဲ့ဒီမှာလည်းကိုယ်ပိုင်ဘဝမဟုတ်ဘူးအဲ့ဒါလက်မဲ့သမားတွေပြန်နေလားမှန်ပါပါဗျာဟင်လက်ရှိသမားဆိုရင်ဒါနာမှုသီလမှုဘာဝနာမှုနဲ့ပြန်ရတာဒီလေမှန်ပါပါအဲ့ဒါလည်းလက်ရှိဟိုလူဘဝနတ်ဘဝဟင်ဇမဘဝအရိယဘဝနဲ့ပြန်လာပြောတာပုဂ္ဂလာမှန်ပါပါဗျာအဲ့လိုပြန်နေတဲ့မှာတို့ဟောလက်ရှိနဲ့ပြန်မယ်ဆိုလို့ရှိရင်ဒါနာမှုသီလမှုရှိတယ်တွယ်ပေါ့လေภาวนามุโลก็ระวิปัตตนามุญาณปัญญาเมตตัญญาภูปัญญามุเอราตะตวยทาเอราเนี่ยเปลี่ยนอ่ะมั้ยมันละบาครับเล่มเนี่ยเปลี่ยนจริงตะปะဆိုရင်ပေါ့มันละบาเล่มเนี่ยเปลี่ยนจริงตะปะဆိုရင်ตวยบาပဲหึตวยบาครับหึ
เออเล็กนี่เนี่ยเปลี่ยนนี่ဆိုရင်တော့လုတ်ယူပါမှာလက်မင်းเนี่ยเปลี่ยนရင်တော့လွယ်ပါတယ်ဟောဒါราလေးပြီးလိုက်လိုက်ယုံမယ်အဆင်းကလွယ်လွယ်လေးပြပြီးလိုက်ယုံမယ်ကြိုးစားဖို့မလို့အကျက်ကတော့ကြိုးစားရည်မလေးပြရမှာဟုတ်ကဲ့ဟိမှန်ပါဗျာဟင်အဆင်းကတော့သူ့စိတ်ကလေးကိုစိတ်အတိုင်းမဲ့လူတိုင်းပြီးဒါราလေးသာဟိုလိုက်သွားရောက်ပါတပြားဆိုင်ဆိုင်ငိုင်းငိုင်းဟုတ်ဗျာမှန်ပါဗျာဟင်အောက်လမ်းကတော့လွယ်ပါတယ်အထက်လမ်းကတော့တော်တော်ကြိုးစားရည်မယ်ကျိုးစားပါပါခေလန်းလန်းလို့တဏမယူမရောက်ဘူးနော်မှန်ပါပါဟောအထက်ကူကွမှန်ပါပါဗျာဟင်အဲ့တော့ထက်တရမယ်အဲ့ဒီအထက်ကူတက်ပေါ်ရကျော်လက်ရှိပစ္စည်းရှိမှာမဟုတ်ဘူးလားမှန်ပါပါဗျာလက်ထက်ပစ္စည်းနဲ့ဘာမှရင်ရင်ထားတော့ပြီးလက်ထက်ပစ္စည်းရှိမှာအေးလက်ထက်ပစ္စည်းရှိပြန်တော့လေအဲ့ဒီလက်ထက်ပစ္စည်းကကိုယ်ပိုင်ကိုကင်သွားခြင်းလားသူများဟာဖုတ်ကင်သွားခြင်းလားဒါလည်းမရောက်ပါကိုယ်ပိုင်ကင်သွားခြင်းပါဗျာပြောတာပဲဗျာမှန်ပါပါလူတော်တော်ကိုသူများဖို့ကြီးတယ်မှန်ပါပါဟင်လူတော်ဘာရောက်တယ်အေးအဝတ်စားလေးတွေတောက်တောက်ပြောင်းတော့ဒါကိုယ်ယူပါမထင်နဲ့ဗျာသူများကြည့်ဘူးမှန်ပါပါဗျာဟင်ဟုတ်ကဲ့ဟုတ်ပါဗျာဟင်အဲအဝတ်စားလေးတွေကောင်းကောင်းမြင်မြင်ဝတ်ထားတယ်တနခါလေးတွေကောင်းကောင်းမြင်စားသရားဖြင့်ကောင်းကောင်းမြင်မြင်လူတော်တွေမှန်သမျှအဲတို့စင်လာတဲ့သူများကြည့်ဘူးတို့တန်ကြတဲ့သူများမှထောင်းဖို့တို့မှငါတဲ့သူများမှန်ဖို့တို့လည်းသူများတွေ့ဖို့ထိဖို့ကာမဘုံမှာသူများသုံးဖို့ကြီးတယ်သူသုံးမို့မဟုတ်ဘူးမှန်ပါပါဟင်မှန်ပါပါဟင်လူလူမရသုံးဖို့မရသည်လူသုံးဖို့ခင်ဗျားတို့အဲခင်ဗျားတို့ကြည့်ပြီလားဟုတ်ပါဟုတ်ပါဟင်ဘုဒ္ဓဘီဘီလေးကိုယူဟာသူများသိရှိဟောလာတော့မေးတော့လေမင်းကတော့မေးတော့ငါဘုရားပဲလို့ပြောတော့ဘုရားသူတို့ကသူများသုံးတော့ခံကြီးတယ်ဟင်သူများသုံးဖို့ကြီးတယ်ခင်ဗျားတို့ကအဲ့တော့ဒါနမှုဒီလာမှုလူဘဝနာဘဝခင်ဗျာဒီမှန်ဒီညာသုံးဖို့ကြီးရဲပဲဟုတ်လားမှန်ပါပါဗျာဒီလူဘဝတော့ဒီမှာအဲဒီနည်းဟိုပထမကမိတဲ့အားတွေပေါ့ဒီဒုတိယဆိုဝိတုဒ္ဓိနာတူဘဝကျိုးတွေနဲ့တွေ့ရင်တို့သုံးပါပဲသုံးပါပါဗျာဟုတ်လားမှန်ပါဗျာဒီတိကျောင်းကအကျိုးပဲရှိမှအကျောင်းပါတာဟဲ့မှန်ပါပါဗျာဒီတို့ဟိုစင်ကြိုက်တော်နေတုန်းကတို့ကူတဲ့ဖားလေးတကောင်ဖားလေးတကောင်ကဒုနာကတ်တယ်ပြည့်တော့အသာရှာထွက်အဲကိလေသာရှင်တခုရှိသူလည်းသာရှာထွက်ဟင်အဲတို့တို့ဟိုမြေရအသာရှာထွက်တာနဲ့တွားတန်းကိုလာကြတော့နှစ်ကောင်းပြေးချလာတာဟိုရပါရဟိုကိလေသာရောဖာပြေးလို့ပြီးတာတုန်ပြီမှန်ပါဟင်ဟိုဟိုဖာပြေးတော့သူလည်းပြေးတာပဲဖာလီကကြောက်နေတော့ဟိုဟိုပုံပြီးပုံပုံတာပေါ့ငွေလိုက်လာတို့ကကြာနေကြည့်ဟေးဟိုကြည့်ပြီးကြည့်ကိလေသာဘာပါနဲ့ဒီကောင်ပြေးလာဘူးကြည့်ငွေမှန်းပြီးတော့ဝါငွေဝင်တော့သူလည်းမဆိုင်တော့ပါလှုပ်ပါပါအဲ့သူလည်းဆိုင်တာတော့လှုပ်ပြုတ်ဟင်ပါပါဗျာအဲ့တော့ငွေပြီးဖားရစာဟုတ်လားဟဲ့ပါပါဒီဖားပြီးငွေရစာပဲအဲ့ဒီတိုင်ကဘဝမှာလည်းဟိုတွေ့တိုင်းမဟုတ်ဘူးရဲ့သူ့သားနဲ့သူကြမဟာမှာမှန်ပါပါဗျာအေးကြည့်လို့ရတော့လှုပ်ပေါ့ညာသူငွေသူလည်းမဆိုင်တော့ဘူးမှန်ပါပါအဲ့ဒီဆိုင်တာတော့လှုပ်ပြုတ်ပုံလျာတာကိုပြုတ်လို့ဟုတ်ပြီမှန်ပါပါဗျာဟင်ဟင်အဲဟိုဘာလို့ကြောင်ကြကြွက်နေတွေ့မှာပဲတွေ့မှာပါဗျာအဲ့တော့လူလောကလည်းလူလောကသူများသုံးဖို့ကြီးတယ်သူမှန်ပါပါဗျာနတ်ပြည်တော်လည်းနတ်ပြည်မျိုးသူများသုံးမှာပဲမှန်ပါပါဗျာအဲ့တော့ဒုပြုနေတဲ့ဌာနမှုတိလာမှုဒီကိုယ်လက်ထုတ်တဲ့ကောင်ပြီးဘူးမှန်ပါဗျာဟင်တွေ့မှာရှိနေတဲ့ကာမအာယုံသူများခံစားဘူးပဲရှိတယ်မှန်ပါပါဗျာတော်ပြလားခင်ဗျာကြောင်ကိုယ်တော်ကိုဟာသုတ်ပြန်နေတယ်ပြောသေးတယ်ကဲပါပြန်ပါဆုတ်ပြန်ပါဘူးဟင်ဟင်အော်လုတော့ဘူးပြုတ်ဒီအားပဲဆုတ်ပြန်နေတယ်တူပါတယ်တို့တို့ဒီလိုရတော့ဘူးဟာတို့ဒီနေ့တို့ဖို့ထွက်ကိုကြည့်တော့လားဟင်ဟင်ဘယ်နေတော့ဒီညာဖို့ပဲလုတ်ချင်သလားကိုယ့်ကိုမလုတ်ချင်ဘူးလားဟုတ်ပါပါဩဗျာမီးတော့လဲဒီတိုင်းလုတ်တော့လဲသူများဘူးကြည့်ရဲဟင်ဟင်ဘုရားရည်တော်ဗျာဒီဝေဘာဝနာမှုပဲနေရာရောက်ရောက်ဟင်မှန်ပါဗျာတောတာပံဖြစ်တဲ့ပုဂ္ဂိုလ်ဒီသူကကျွန်နေရာကလွတ်သွားပြီမှန်ပါဗျာအာယုံတုံးနဲ့တွေ့ဘူးမှန်ပါဗျာတဏှာကျွန်လည်းမဟုတ်တော့သူများကျွန်လည်းမဟုတ်တော့ဟင်မှန်ပါဗျာဝိတာခါရုဏာတွင်တို့လေမှန်ပါဗျာနာတွင်လည်းသူကာမအာယုံလေသူအတိတ်ကပြုခဲ့တဲ့ဒါနမှုတိုင်းလည်းလွတ်တော့ခံစားပါသာသာပါဗျာတိတော့မရချုံတော့မဖြစ်တော့ပါဘူးမှန်ပါပါဗျာဒီဝိတာခါလေသူ့ရဲ့အတိတ်ကကုသိုလ်ပြုခဲ့တဲ့အတိုင်း
သူတုံးมาတယ်သူလင်မပုံကနဲ့ပေါင်းมาတယ်ရလိုက်တာမှာသာသမီ20ရပါတယ်မင်းလည်းမဟုတ်ပါဘူးဟင်သူသာသမီ20ရတော့သူလိုပဲမွေးတာပဲ20 20 400ရှိတယ်မြင်းမှန်ပါပါသူ400လဲသူလိုသူလိုမွေးတာတဲ့18,000ရှိတယ်အဲ့ဒီကြာနေသွားတာသူကမီးဂျုံလည်းမဖြစ်ဘူးမီးဂျုံလည်းမဖြစ်ဘူးလင်ဂျုံလည်းမဖြစ်ဘူးသူ့လို့သူလွားသွားတယ်သူ့လို့ပဲသူလုပ်ခဲ့ဟုတ်ကလားဟိမှန်ပါပါဗျာသူဘယ်အာယုန်ခါစားခံတာသူ့မှတ်ကိုမလုပ်ဘူးရှင်ဘောကပဲသွားတယ်မှန်ပါပါဗျာချီးကျင်းမသွားဘူးမှန်ပါပါဗျာဟင်ဘယ်ကာမအာယုန်ခါစားခံတာကာမအာယုန်ကိုအစွဲယူနေဆွဲနေတာခံစားလိမ့်မယ်တို့ကလူဖြစ်တဲ့အတွက်လူသိမ့်မယ်အမှတ်ကိုသူသူယူသွားတယ်အဲ့ဒါရှင်ဘောကမသိမ့်သွားတာမှန်ပါပါဗျာဟင်ဟင်မှန်ပါပါသူဒီသူစားရဲပါတဲ့တိုက်ပြင်းလူပြည်ကိုသူပြန်မလာတော့ဘူးဘုံစင်သားနဲ့ကြွားမှာတစ်ဖက်ကကာမအာယုန်ခံစားတယ်တစ်ဖက်ကရင်ရထားပေါ်ကမသိဘူးဒီလိုနဲ့သူတော့တာကဟာနီတခါရကနာကယဟန်နာသိနေသူနိဗ္ဗာန်ဝင်မှာဟင်အဲ့မဘုံဇမဘုံကနေဝင်နေမယ်ဟုတ်ကဲ့မှန်ပါပါအဲ့တော့သူပြည်ပြည်သူဆုတ်ပြီးကြားနာတယ်လေဟိမှန်ပါပါရင်ပေါ်ကလည်းမသိဘူးตุ๊บีซีตุ๊ซุบีตวานี่เด้ตุ๊ดเลยเอ้ดูตวาเลยเน่มาแล้วครับเบี้ยหิหิมาแล้วตะวิตาคารอนาตะเวนโนชี้อ่ะตวาปะทาบาเบ้หิดีลีลีดีเมียฤกูเปิบุပြောราหมอปองไม่เปียบ่าวตูก็ตูก็ดูนี่ล่ะบาหอกล่ะหิมาแล้วครับตีตินี้เนี่ยกูปักกะรีมะลุกินบะวะกูลุกออนลุกผู้ไปชื่อเด้ရှိသွားတနာကြုံမဖြစ်ဘူးနံပါတ်1ပဲထင်တယ်မှန်ပါပါဒါပြီးဒီနာကြုံမဖြစ်ဘူးနံပါတ်2ပဲမှန်ပါပါဗျာဟုတ်ကလားမှန်ပါပါဗျာဒါလေးပြောတာပါအစွဲလေးလွတ်ဖို့ပြောတာမှန်ပါပါဗျာဟင်အိုတူပစ္စည်းကိုလွတ်ဖို့ပြောတာမဟုတ်ဘူးမှန်ပါပါဗျာအဲတော့ဒီနေရာလေးမှာဘုရားလက်ထက်ကခေါတံပီပြီမှာစကားလေးတစ်လုံးဖြစ်ခဲ့တို့ခေါတံပီပြီမှာဥတီနာမင်းနန္တတဲ့ချင်းပထမဆုံးသူကောက်တယ်မိပြတာတာမာဝရီဆိုတာသူကတတိသမီးဆိုတာမှန်ပါပါအဲ့ဒါတော့ဟုတ်ပါဒုတိယကဖခင်ကပေတယ်လို့လိုက်လို့ဖခင်ပေါ်မကြည်မနှနဲ့ကြွားတော့မာဂန္ဒီသူကပုံနာမျိုးမှန်ပါပါဗျာသူမာဂန္ဒီဟိုတာတာညဇနီးမောင်နဲ့တင်တယ်မှန်ပါပါဗျာအေးသူကလက္ခဏာပညာတတ်တယ်အဲ့တော့ဖခင်ရဲ့ခြေတော်ကကြည့်တော့သူတို့သမီးပြီဒီချီရောင်နဲ့ဒီချီယာပိုင်ချင်းနဲ့ပဲတင့်တယ်ဆိုတော့လိုက်ရှာတော့ဘုရားကြွားတွေ့တာလေမှန်ပါပါဗျာအဲတမီးလေးခေါ်ပြီးမာဂန်နေခေါ်ပြီးအဲဒီကိုဘုရားနဲ့ပြီးစားမှန်ပါပါဘုရားကနင်းတမီးကိုထတွေးပေါက်လိုက်တော့မကောင်းနဲ့တော့နင်းတမီးရဲ့ပိုက်ထဲမှာခြေတွေကဘယ်လိုလောက်ပြီးရပဲနင်းနဲ့ပြောလိုက်တာအဲတို့ကိုပုံနာကြီးလင်မရကတော့အနာခံပြီးသွားတော့မှန်ပါပါဗျာဟင်တမီးဖြစ်တော့ငါ့ကိုမုံကျွမြေချူပြောဘလို့အာဃာတထားမှန်ပါပါဗျာအဲ့တော့ဟူကြတော့သူဥဒိနာမင်းရဲ့မိဖုရားဘွားဖြစ်တယ်မှန်ပါပါဗျာဟင်အဲ့တော့ဒီနှစ်ခုပဲထားကြပါဆိုရဲ့အဲ့ဒီနှစ်ခုရှိရှိတော့မာဂန္ဒီကဖရာကိုညှို့ထားတယ်သူ့ကိုမုံကျွမြေချူပြောတယ်အတွက်မှန်ပါပါဗျာသူ့ကတာမာဝရီကဖရာကိုကြည်ယူတယ်တော့နန်းတော်ဒီမှာနေဖရာကြည်ညိုနေတာမှန်ပါပါဗျာตุ้ยแยกค้านน่ะโคตุตราจูมากว่าจูมาก็ตั้นตั๊บๆเว้ยตุ้มน่ะปฏิปั้นได้สิตั๊บเว้ยเว้ยตูก็เลี้ยจับผู้ปี้2จับผู้ด้วยกว่าแกเนี่ย2จับผู้จูก็งวยกูพ่อพ่อทามาครับเตยด้วยไอ้ปั้นเตยไอ้หมูปั้นเวเมเจิงกูปั้นเตยก็พยาซ้นกัดนี่เด้เออซ้นกัดนี่เหรอไอ้พยาซ้นกัดแต่เฉิงกูไอ้ဒီငါတို့လိုက်တဲ့ပန်းဝယ်ကိုခုတ်ထုတ်တာကြုံမကိုလည်းခဏနေဦးဘုရားတရားတော်နာသာတော့ပြီးမှပန်းဝယ်ပြန်မှာဆိုတော့တရားနာခိုင်းသူကလည်းဘုရားခုနှစ်သူမှာဘိက္ခုနီမှာဖြစ်နေဓမ္မဂတိကအမျိုးသမီးအဲ့မာနကြောင့်ဒီမှာကြုံလာဖြစ်နေတာမှန်ပါပါဟင်သူကပိစိတဗုဒ္ဓတွေကိုပြောင်းလဲနေဘူးတဲ့ဆိုခါကုန်းနေလို့ခုတ်ထုတ်တာခုတ်တာဟောခါကုန်းနာကိုပြောတာဥဒ္ဒရာကသူ့နာမည်ရင်းခုတ်ဥဒ္ဒရာပါခါပုံးနဲ့ဥဒ္ဒရာမတို့ဆိုလိုသည်အဲ့ဒါကဟိုပိစိကဗုဒ္ဓသာသနာပါတော်ကပိစိကဗုဒ္ဓကသူတို့ဒီသုံးကံတာခါနေနဲ့ကုန်းတယ်ခါကုန်းကြီးကိုသူကအဲ့လိုခါကုန်းအောင်ဆောင်ပြီးသုံးကံပြမှန်ပါပါအဲ့လိုလုပ်ခဲ့ဘူးတဲ့ဝိပက်ဟင်မှန်ပါပါပြီးတော့ယဟန်တာမယဟန်ဖျားတူတော်ကသူကတထေးသမီး
ဟိုကရဟန္တာမအဲ့ရဟန္တာမကိုသူ့ရဲ့မှန်လို့ပြီးတော့တောင်းကိုယူခိုင်းအဲ့ဒီဝိပ္ပေကြောင့်ဒီမှာကြုံမလာဖြစ်ရမှန်ပါပါဘုရားဟင်မာနကြောင့်ကြုံမဖြစ်မှန်ပါပါဘုရားအဲ့ဒါတရားနာတော့သူ့မှာကိုဖျားခုနှစ်စုလုံးလုံးနာခဲ့တဲ့ဟိုတရားဟောဓမ္မသတိကလှုပ်လာခဲ့တဲ့ပါရမီကြီးရှိသေးတာပဲအဲ့ဖျားရဲ့အနုမောဒနာနာလိုက်ရုံနဲ့သူကတောတပံတည်သွားဖျားတရားတော်ကိုလည်းတို့တို့ပါတော့မှတ်မိတဲ့နေရာပိဋကသုံးပုံဆောင်ဖြစ်သွားတယ်ဟင်မှန်ပါပါသူပါရမီလေအဲ့အဲ့ဒီနေ့ကျတော့တန်းကလေးချက်ဖို့ပဲဆိုတော့နှစ်ဖာထိုးကြီးပေါ့ဗျာအဲ့တော့တမဝရမီပြရတာမေးတယ်နေတိုင်းတော့ဓာတ်တော့ွက်ရှိတယ်ဒီကနေ့ဒီလောက်များတယ်ဆိုတော့ဘယင်မင်းကသုတောင်ကိုညံ့ညပေးလိုက်လို့လားမေးတယ်မဟုတ်ဘူးအရှင်မနေတိုင်းတော့ဘယင်ကလေးချက်ဖို့ပေးတယ်ကျွန်မကနှစ်ချက်ခိုးပြီးတော့နှစ်ချက်ဖိုးပဲပေးတာဒီကနေ့တော့လေးချက်ဖို့အပြည့်ဝခဲ့တယ်သူကပြောတယ်ဘာလို့ဝခဲ့တယ်လို့ဘုရားတရားတော့ဒီလိုဒီလိုနာလို့ပေါ့တော့မဝခဲ့ပေါ့ဒီလိုဆိုအဲ့ဒီဘုရားတရားဟောပြသားမှာဆိုအဲ့တော့လူရင်းတော့ဟောပြလိုက်တော့ဟောပြလိုက်တော့ဟိုကတောတပံတီးသွားရောဗျာသမာဝတိနည်းတော့မင်းဘုရား900လို့တောတပံနေကြီးလို့ဖြစ်ကုန်သူတို့ပါနေတယ်အဲ့တော့ဟောဟင်အဲ့တော့တောတပံဖြစ်တဲ့သူတွေကသူ့မှာလက်ထက်ပြီးသိရှိပါတယ်နော်ရှိပါဗျာဟင်ဟင်ဘယ်အာယုံခံစားခံတာလဲရင်မွန်ရင်ရထားပေါ်ပါပဲတင်နေဟိမှန်ပါပါဗျာဟင်မှန်ပါပါဒီမိဘရားဖြစ်ရင်မိဘရားလိုပဲပြင်းနေပေါက်မှာပဲပေါက်မှာပါဗျာသူ့တော့သူ့လိုရင်ရထားပေါ်ကဆင်းမမလားဟိဆင်းပါဆင်းဘူးပါလို့လုံးဆင်းမှန်ပါဗျာအဲ့တော့သူက90ကင်းနေတဲ့အမျိုးသမီးမာနဒိဋ္ဌိအဲတဏှာတွေအဲဒိဋ္ဌိနဲ့ဒိဋ္ဌိကင်းပြီမာနနဲ့တဏှာခေါင်းပါနေတဲ့အမျိုးသမီးဆိုတော့ရင်ကြီးမှာပေါ့ရင်ကြီးမှာပါဗျာဟင်မှန်ပါဗျာမာကန်ဒီကတော့သူ့ရဲ့ရံဘက်ဖျားကိုကိုဝဲရမလားလို့အဲ့ဒီကအညှို့ထားတာတစ်ချက်ပါမှန်ပါဗျာတစ်ချက်ကလည်းကာမအာယုံသူသည်ပုထုစဉ်ပဲကွမှန်ပါဗျာဟင်အဲ့တော့သူကဒီကာမအာယုံကိုလူကြီးမှာပဲကွအဲ့တော့ဥတည်နာမင်းဆိုတာဟိုဘက်ကိုညာညာပြေးတယ်သူနှိမ့်တဲ့တဲ့ဘက်ကိုသူမနှိမ့်တဲ့တဲ့ဘက်နဲ့နေပြီးတော့ခံနေမလားဟိမခံနေပါဘူးအဲအဲ့ဒီဘက်ကတစ်ဖက်အိမ်မှာအာဃာတဖြစ်တယ်အာဃာတဖြစ်တော့အညှိုးထားတာပေါ့လေအဲ့တော့လူရင်းပြောကြပါဆိုအညှိုးထားပြီးတော့ဟိုဥတည်နာမင်းသောအပြင်ကိုထွက်နေတော့ဟိုမာဂန္ဒီကသူ့ရှင်မျိုးတွေနဲ့ပေါင်းပြီးတော့တာမာဝတိဖြင့်တကွရှိသမျှမိဘရား900ကိုမိတိုက်ကြလိုက်တယ်မှန်ပါဗျာဒီသူ့ရဲ့နန်းတော်ကြီးလေးတပတ်လေးကိုတခါလေးကြီးနန်းလေးတုတ်ဖီလေးတုတ်မိတိုက်ပြလိုက်တယ်သူ့တော့တာမာဝတိနဲ့မိဘရား900ကသူ့ဘောကိုတော့သာမရှိဘူးမရှိပါဗျာငါတို့နောက်ကဝေါ်မှန်ပါဗျာကိုယ့်ပြစ်ကိုရှုတယ်မှန်ပါဗျာကိုယ့်ပြစ်ကိုရှုတဲ့ပုဂ္ဂိုလ်ဒီလောင်းနေတဲ့မိတောင်ငြိမ့်နေတယ်မှန်ပါဗျာသူ့ပြစ်ရှုရင်ငြိမ့်နေတဲ့မိတောင်ကောက်နေတယ်မှန်ပါဗျာဟောသူတို့ကတော့သူတို့ပြစ်သူတို့ရှုသွားတယ်ညီမတော်မာကန်ဒီနဲ့ဘာမှမဆိုင်ဘူးတဲ့သူ့နောက်ကအပြစ်ကြောင့်မှန်ပါဗျာဒီတော့မိတောင်နေတဲ့ကြားတွေကနေအားထုတ်လိုက်ကြတာသူတို့မိတဲ့ကပဲအနာခံတည်သွားကြမှန်ပါဗျာဓမ္မဘုံသွားမှန်ပါပါကျုပ်ကြီးကတော့မင်းကျွန်းနေနော်မှန်ပါပါဗျာဟင်ကျုပ်ကြီးမင်းကျွန်းနေပြီမှန်ပါပါဗျာဟင်အော်ရင်မော်လိုက်သွားပြီသူကတော့မှန်ပါပါဗျာဓမ္မဘုံမှာအနာဂတ်ဆင်းနေအဲ့ဒီတမာဝရီတို့ကလေမှန်ပါပါဗျာအဲဟိုကဦးတင်နာမင်းသောပြန်လာတော့သူအလုံးညာနိုးတဲ့မိဖုရားတွေဒီလိုမိတော့နေတဲ့တယ်ဆိုတော့ကျင်းတတ်မလားဟိမကျင်းတတ်ပါဗျာအဲမကျင်းတတ်တော့မာကန်ဒီနဲ့တကွာရှိရှိသမျှသူ့ရွှေမျိုးတွေဆိုတခက်တွင်းကကလေးတော်မချောင်ဗျာအကုန်လုံးတတ်ပြီမှန်ပါပါဗျာ။ဒီရောဗျာ။အကျံသားတော့နှစ်ဖက်လုံးပြေးကြပြီတင်တယ်။မှန်ပါပါဗျာ။ဟင်ပြေးပြီ။အဲတို့ဖခင်အကြောင်းတော်ရောက်တဲ့ကာလကျတော့ယဟန်ဒီကဖခင်ကိုရောက်တယ်ဗျာ။အရှင်ဖခင်တစ်ဖက်ကလည်းမာကန်ဒီနဲ့ရွှေမျိုးတွေတတ်လို့တာမာဝရီနဲ့တကွာမိဖခင်900တည်သွားတယ်ဗျာ။တစ်ဖက်ကလည်းပဲဥတ္တနာမင်းသောတတ်တဲ့တွေ့တဲ့မာကန်ဒီနဲ့တကွာသူ့ရှင်မျိုးတွေပုံပြသွားတယ်ဗျာအဲ့လိုပေးတာနှစ်ခုထဲမှာဘယ်သူဒီပေ၍ဘယ်သူဒီရှင်ပါသလဲတဲ့ဟောပေးတာတော့နှစ်ဖယ်လုံးပဲတင်မှန်ပါပါဗျာမိတာကနှစ်ဖယ်လုံးဟုတ်သလားမှန်ပါပါဗျာမှန်တော့ပါပြီဘယ်သွားမှန်နေကြအောင်လို့ခင်ဗျားမှန်လာကြရပဲဒီပေးတာကနှစ်ဖယ်လုံးပေးတယ်မိတာကျတော့နှစ်ဖယ်လုံးပေးတာဟုတ်လို့လားဟုတ်ပါဗျာအဲ့ဒါမမှန်လည်းအိုးဘူးဗျာအင်းဘယ်သူဒီပေ၍ဘယ်သူဒီရှင်မလဲတဲ့မိတော့ဟင်ဟုတ်ကလား
မှန်ပါဗျာဘယ်သူဒီသေးတယ်တဲ့ဘယ်သူဒီရှင်းမလဲတဲ့ဟိုတော့မာဂန္ဒီတည်ပြီးတော့ဟိုဟာလို့ရှင်းပါဗျာကြမ်းကြမ်းပန်းပန်းခင်ဗျားဘယ်သူ ਆ ပြောတော့ခင်ဗျားမြင်လိုက်လို့လားခင်ဗျားလည်းမြင်လိုက်တာလည်းမဟုတ်ဘူးနဲ့ဟင်ဟင်ပါတော့တမင်းညာဆရာတော်ဟောတာတေးထောက်တော့ပြီဒီမှာအင်္ဂါ၄ချက်နဲ့ညီရတယ်တဲ့ပြီးတော့ယုတ်တန်းနဲ့ပုတ်တန်းနဲ့ဖြုတ်တန်းနဲ့ဆိုတာတုံညာနဲ့ယုတ်တန်းဆိုရန်ဒုက္ခဆိုတာပုတ်တန်းဆိုပန်းဒုက္ခဆိုတာဖြုတ်တန်းဆိုဖန်းဒုက္ခလဲအဲ့ဒါနဲ့ညီရတယ်ကြာခမညာခမညာတေးထောက်ဆိုတော့ခမညာအင်္ဂါ၃ချက်နဲ့ညီနေတာပေါ့ဟင်ပါပါဟင်ဟင်မာနာပါတယ်ကြောင်းနေတာအေးဒီလားဘာမမလည်းမသိဘူးဟင်ဘယ်သူဒီသေးရဲ့ဘယ်သူဒီရှင်လဲတဲ့ဒါမေးတာအဲ့တော့ဟိုမာဂာနီပင်နီလေးတဲ့ခမောပေးချာနာတော်ကျန်တဲ့ဟာပင်နီကတော့ဟိုတို့ပါတော့ကျင်းနေပြုတ်ဟင်လေပင်တော့ပေါ်ပြီးတော့ဟိုတန်သူချင်းနဲ့ဆွဲပြေးထားလေမသိမရှင်းတော်တော်လေးကိုချမ်းပါလိမ့်မယ်ထင်တာဟင်ဟင်သူရှင်တို့သူရှင်တို့လေးပြီးလားပေလို့မဟုတ်မာကဟိုတာမဝရီတို့လူဟိုရင်ဘောကဟုတ်မှာမဟုတ်ဘူးဟုတ်ပါဘူးရင်ဩကနေမှာပဲမှန်ပါပါဘူးဒီကူရရင်ဘောကသူကရင်ဩကဟင်အဲ့ဒီမာကနေကြတော့ဒီနောက်ထိစိတ်အလူတနာအလူရမက်ကြီးရမလားဆိုတော့ဖီကျအိုးကြီးတဲ့ဩကသူ့သားဟိုသူ့ဟာသူဓာတ်နဲ့ပြီးတော့ကြော်ပြီးသားမှန်ပါပါအဲ့ဒီနည်းနဲ့ပြရမှာဘယ်တော့တက်တာလိုက်မလဲမတက်တာပါဘူးဟင်ကိုယ်တော်ကိုသိရမှာလေမှန်ပါပါပြီးပြီးတခါကြော်အောင်ပါလေမှန်ပါပါကြော်ပြီးမှသာတဲ့အဲ့ဒီနည်းနဲ့ပြရမှန်ပါပါဘုဘကပြရဘုဘကပြရရင်အောက်ကရင်အောက်ကမှန်ပါပါဟင်ဘုဘကရင်ပေါ်ကသွားကြတာအဲအဲ့နကူပွားနေပွားပါပဲအဲ့ဒါဘုရားကနေပြီးတော့ဘုရားပြီးရောက်တော့မီးတဲ့ယဟန်ကမီးတာအရှင်ဘုရားရဲ့အဲ့ဒီနှစ်ဦးနှစ်ဖက်ပြီးတယ်တဲ့မှာဘယ်သူဒီပေ၍ဘယ်သူဒီရှင်မာကလေးတဲ့အမေကြတော့လေအဲ့တော့ဘုရားရှင်ကတော့ပါဠိလိုပေါ့ကွယ်ဟင်အပမာရောအမတံပဒါနဲ့အပမာရောမမေ့မလျော့မပေါ့မဆာတော့တတိနဲ့နေတော့သူဒီအမတံပဒံမသိခြင်းရဲ့အကြောင်းတရားပဲဟင်သူတို့ကတော့တတိရှိခြင်းဒီမသိခြင်းရဲ့အကြောင်းတရားလို့ပြောပါပါပုတ်လားဒါပဲမဟုတ်လားပြီးတော့ပမာရောမိစုနောပဒါနဲ့ပမာရောမိမိရောရောပေါ့ပေါ့ဆာသာနေတော့သူဒီမိသူနောပတံပြင်းရဲ့ကြောင့်တရားတာကြောင့်ကနှစ်ခုကိုပြောလိုက်တာမှန်ပါပါဟုတ်ကလားဟုတ်ပါပါဟင်အဲ့တော့သူတတိနဲ့ရှုမှတ်နေတဲ့ပုဂ္ဂိုလ်ကမှတ်ကြရတို့ကိုယ်မာဒီမာနေတိုင်းတော့မြင်မြင်နေခွဲ့မှန်ပါပါပြီးပြီးမြင်တာပဲမှန်ပါပါဘာညာရဲ့ဆွဲမှရှိပဲဟင်အဆွဲမှမရှိအတိမှမရှိပဲအတိမှမရှိကျွေးမှမရှိပဲမှန်ပါပါကျွေးမရှိရဘူးပေါ့နေမြင်ကြက်မြင်နေဆိုရင်တော့ကြက်ပြီးတာပါကြက်ဆွဲမသွားကြက်ထဲမှန်ပါပါဒီမှာအဲ့လိုတို့ကျက်လို့နေကျက်လို့တရားမှတယ်မှန်ပါပါဗျာဟုတ်ကလားမှန်ပါပါအဲ့လိုကျက်လို့နေကျက်လို့တရားမှဝဲဆောဆောဝဲလို့နေဝဲလို့တရားမှပဲအဲ့တော့ဒီတတိရှိတဲ့ပုဂ္ဂိုလ်ဟာမသိခြင်းရဲ့အကြောင်းတရားတဲ့တတိမရှိတဲ့ပုဂ္ဂိုလ်တတိမဲ့မဲ့နဲ့အာယုံခံရတဲ့ပုဂ္ဂိုလ်ကသိခြင်းရဲ့အကြောင်းတရားပဲကွာတဲ့ဒါအကြောင်းကံလေးနှစ်ခုကိုအရင်ဟောလိုက်တာမှန်ပါပါဗျာဒါပြီးမှအပမတနာမယန္တိရေကျင်တို့ဒီအပမတမမင်းမရရောကြဘုံနဲ့တေထူသူတို့ဒီနမယန္တိပေတယ်လို့ပြောလို့မရဘူးကဲဟုတ်ကလားမှန်ပါပါရေကျင်သူတို့ဒီကပမတ္တမိမိကြီးနေကြတွင်တေထူသူတို့ဒီမတားရတာပေတာနဲ့ဘာမှမဘူးကွာဒါကအကျိုးလေးနှစ်ခုခေါ်တာတူမှန်ပါပါဗျာအဲ့တော့သူတို့ဒါတော့ဝယ်တတိရှိတဲ့ပုဂ္ဂိုလ်ဟာမသိရင်လည်းမသိဘူးသိရင်လည်းမသိဘူးမှန်ပါပါရှင်းလည်းမသိဘူးသိလည်းမသိဘူးမှန်ပါပါဒါပဲတင်တယ်မှန်ပါပါဗျာတတိရှိတဲ့ပုဂ္ဂိုလ်ဒီရှင်လည်းမသိဘူးသိလည်းမသိဘူးမှန်ပါပါဟုတ်ကလားမှန်ပါပါတတိမရှိတဲ့ပုဂ္ဂိုလ်တော့ရှင်လည်းသိတာပဲသိလည်းသိတာပဲအဲ့ဒါပြောတာရှင်လည်းဒါလည်းမဟုတ်လားဘုရားမှန်ပါပါဟုတ်ကဲ့ပြည်သူဘာမှလည်းသူတတိမရှိတဲ့ပုဂ္ဂိုလ်ဟာရှင်လည်းလူစိတ်မှမရှိတော့တာကြက်မြင်တော့ကြက်စိတ်ပေါက်နေတာလေမှန်ပါပါဘုရားဝယ်မြင်တော့ဝယ်စိတ်ပေါက်နေတာလေမှန်ပါပါနွားမြင်တော့နွားစိတ်ပေါက်နေတာလေဟင်ကြက်သားသားတော့လည်းကြက်စိတ်နဲ့ပါတာတင်တယ်လေမှန်ပါပါဘယ်မလို့လူစိတ်ပေးနေပြီပါဗျာဟင်ကျင်းလုံးကတည်းကပေးနေပြီမှန်ပါပါဟာသူသိမှရှိတော့ပဲဟုတ်ကလားမှန်ပါပါဗျာအဲပေးတော့လည်းကျက်စိတ်ပေါက်တယ်ဘုကုတ်ကျက်ဆွဲဆွဲချက်ထဲသွားတာဟင်မှန်ပါပါအဲ့တော့ကျက်ဘဝရောက်တယ်ဆိုတော့ဘဝဟောကိုယ်ပိုင်ဘဝဟုတ်လို့လားမဟုတ်ပါဗျာဟင်မ
ီးတော့ပါရမီဟောသူ့မှာဖြစ်နေသေးလို့လားဖြစ်နေပါဘူးပါရမီလည်းပေးပြီဟင်အတိညာလည်းပေးပြီဘဝလည်းပေးပြီမှန်ပါဗျာဟုတ်ကလားမှန်ပါဘူးအေးငွေရောက်ရင်ဟောငွေရောက်တဲ့ပုဂ္ဂိုလ်ဟောဘာမှမဖြစ်နဲ့အခုသိပြီထင်တယ်မှန်ပါဗျာတိတ်တာဖြစ်ရင်ဟောသေးပါပါဘယ်။သင်္ကန်းပြင်းရောသေးပါပါဘယ်။အဲ့ပောက်ဒီကြတဲ့ပုဂ္ဂိုလ်ဟာအဲ့ဒီမြားကြီးဟာဘယ်တော့ပဲရှင်းနေလေအသေးပါမယ်။မှန်ပါပါဗျာ။သူ့မှာတီလာတဲ့ဆောက်တည်ဖို့ရှိဘူး။မရှိပါဗျာ။သူ့ဒူးဖို့ပါရှိတော့။ဘာမှမရှိပါဘူး။အဲ့ဒါနာဟောပြုဖို့ရှိသလား။ဘာမှမရှိပါဘူး။မြားကြီးပတိစိတ်သာတဏ္ဍာတွေ့ဖို့တော့မရှိပါဘူး။ဟုတ်ကလား။မှန်ပါဗျာ။ရှိကလားလို့ပြောတာ။ဘုန်းဘုန်းကြီးကြောင့်ဝေထတဲ့နွားတွေပေါ့။မသိပါဗျာ။ဘုန်းကြီးနန်းကြီးတာဘုရားသိတော့သိမှာပါ။ဟုတ်ကတော့လောက်မှမဆိုးဘူးလားဆိုးပါဗျာဟင်ဘာသာနိုင်ပြဘယ်လိုရအောင်အဒီဘွားကြီးဟင်ဟင်ဟင်အဲ့တို့ဘာလို့ဟိုကောင်းမှုပြုလို့သာဟိုနတ်ပြီးရမယ်ဆိုနွားကြီးလည်းပဲဟိုဘုန်းကြီးကျောင်းဟိုကြည်တီတိုက်ပါတိုက်ပြီးပြီးတိုက်အဲ့ဘုန်းကြီးဟိုကျောင်းကနေဟိုကျောင်းကိုဟိုရွာကဟိုသူ့မင်္ဂလာသူ့မင်္ဂလာဘုန်းကြီးနွားကြီးနဲ့ကောင်းနေလိုက်ပို့နာပဲသူ့ဆိုတော့ဟိုဘုန်းကြီးကျောင်းနေတဲ့နွားဟာတော်တော်ကိုကုသိုလ်တော့ကြီးများပါသူတို့တို့မှာသင်္ေနာပါလို့လားဗျာမပါပါဘူးအသေးပဲမှန်ပါပါဘယ်တော့ကုသူပြုနေနေသတိမရှိအသေးပဲဗျာအဲ့မှန်ပါပါဟုတ်ကလားမှန်အသိညာမရှိဘူးဗျာအသေးဗျာမှန်ပါဗျာဟင်အဲ့ဒါရှင်တော့ကလည်းသူ့လူသိမ့်မှရှိပဲကွမှန်ပါပါဗျာအသေးပဲသေးပါဘူးသေးတော့ဟောအသေးပါအသေးပဲအဲ့ဒါပြောတာမှန်ပါဗျာဟင်ရှင်လည်းသေးပဲသေးတဲ့သူဟောတို့သတိရှိတဲ့ပုဂ္ဂိုလ်ကပါတုံးတုံးညီနေမှာလေနေနာလေးနဲ့ပြီးတာလေးပို့ပိုက်ထင်းလဲမှန်ပါပါကျက်တိနွားလေးဝင်နေတာဝင်ပါပါသာပြီဟုတ်ပြီးရကျက်စီဝတ်စီမှာမဟုတ်တာလူသိမ့်မှန်ပါပါနံပါတ်၄လူသိမ့်မှန်ပါပါဟုတ်ကလားကြားကြားတယ်ပဲဘသူပဲဝါကောင်းနေဆိုတယ်ဘာမှပေါ့ကြားကြားရလည်းရတာဟင်နာနာနေပဲပါနာညာနာကောင်းနေဆိုတယ်ရှိဘူးမဆက်မှန်ပါပါဒီနေရာလေးရနေရမှာဟုတ်ကလားဟိမှန်ပါပါသာသာတော့ချိုးချိုးတယ်ပဲပြင်းရနေရမှန်ပါဗျာဟင်ဘာချုံညာချုံမခွဲဘာညာမခွဲနဲ့ပွားလိမ့်မယ်ဘုဘက်ကဟင်သူအဲ့ဒီညာလာခွဲသေးတယ်ချိုးချူတာနဲ့ရတာဟင်အလူကြံသေးတယ်ထိထိတယ်ပဲပြီးပြီရှင်းတယ်မတူနဲ့ဒီသူတွေပဲပြီးပြီရှင်းတယ်မတူနဲ့အဲ့မတူလို့ရှင်းထိထိတယ်ပဲပြီးပြီရှင်းတယ်မတူနဲ့ဒီသူတွေပဲပြီးပြီရှင်းတယ်မတူနဲ့အဲ့မတူလို့ကြည့်ဟိုဘက်ကမတက်တော့ဘူးဟုတ်ပါပါဒီဘက်မတက်ဒီဘက်ကလာတော့အညွန့်တက်တော့မှာပေါ့မှန်ပါပါမြင်မြင်တာလေးတွေသိတာလေးအလုံးလုံးကိုမမြင်နိုင်ဘူးလားမြင်ပါပါဟင်ဆိုရပါဦးလေမှန်ပါဗျာမြင်တာလေးပဲလို့နေအခုလာလေးကဘယ်ဘက်ကြာသောင်းတိုက်ရင်ဘယ်ဘက်ကြာသောင်းမှာအများဆုံးခါမယ်မှန်ပါပါညာဘက်နဲ့တခြားမှာနေရီမယ်မှန်ပါဗျာနေပါအဲ့ဒါလေးတိုက်ရင်ပုံလေးကိုတို့မြင်နိုင်နောက်တော့ဒါပြည့်တည်းကြီးပေါက်ကြနေတာမမြင်နိုင်ဘူးလားမြင်ပါဗျာဟင်ဟိုချူဓာရဲသုံးရင်မတတ်နဲ့ပြက်ကြနေတာကောမမြင်နိုင်ဘူးလားမြင်ပါဗျာချူဓာရဲသုံးရင်နဲ့ပျောက်ပြက်သွားတာကောမမြင်နိုင်ဘူးလားမြင်ပါဗျာဟင်ဒီလောက်ထိမြင်သွားရင်တို့လူဆိုတဲ့ပြုတ်ပါကလေးပေါ့ပါဠိကတော့မနှုတ်တာပါလူလို့မပါဘူးမှန်ပါဗျာဟင်အဌာဏဓမ္မနာတိသာနာတိတိမနှုတ်တော့မိမိလုံနေတဲ့အလုပ်အကျိုးရှိတယ်အကျိုးမရှိဘူးလို့ပြီးတဲ့ညာလေးကိုမနှုတ်ပါဘူးမှန်ပါပါဗျာဟင်ပြီးတော့ကုသလာကုသလာမနတိသာနာဒိဋ္ဌိမနှုတ်တော့တဲ့မိမိလုံနေတဲ့အလုပ်ပြီးအပြစ်ရှိပြီးအပြစ်မဲ့ပြီးပြီးတော့အတိညာလေးတွေမနှုတ်တာအဲ့တော့ဒီလိုရှုလိုက်လို့ကိုယ်စားတောင်းနေတဲ့အစားတောက်ကလေးမှာစိုင်းမတ္တချူတာလေးခေါင်းလာကြည့်လို့စားစိုင်းမတ္တပြောက်သွားပြီးစိုင်းမတ္တပြက်ကျသွားပြီးပိုင်းမတရှာမတူတော့ဘူးဆိုရင်ဒုသားနေတာဒီကအကျိုးရှိမရှိဘယ်လိုသဘောတရားရတော့မရှိပါဘူးကျိုးရှိလားမရှိဘူးလားရှိပါဘူးရှိဘူးပြဟင်ရှိဘူးပြဒုသားတော့တာဒုအဖတ်တင်မယ်ဆိုရင်တည့်ရဒုပါနဲ့အတွက်မတော်ဘူးတည့်ရကိုနိုးတည်မှုတစ်လုံးတော့စားမယ်ထင်တယ်စားပါဗျာခမင်းတထလေးစားပါဗျာအဲ့တော့ဖြမ်းမြနိုးတော့နှစ်ထပ်တော့စားကြမှာကြီးစားပါဗျာနှလုံးအဲ့တော့သူဟိုတလဆိုရင်အလုံး60ထင်တယ်စားပါဗျာဒီနေ့နှလုံးကြတယ်လေစားပါဗျာတွဲလို့ကောင်းအောင်လေးလုံးထည့်လိုက်ပါစားပါဗျာ60လေးလို့တစ်ခွဲထင်တယ်စားပါဗျာဟေးအဲ့တော့ဒီနေ့ဆိုတော့6ပြန်စားပါဗျာဒီနေ့ဆိုဒီမောင်6စားပါဗျာ
်အနည်းနဲ့3320မှန်ပါဗျာအနည်း30က380မှန်ပါဗျာ40ဆို320ဘယ်လိုတို့240 640 240 240 240အေးဒါ40နမ240ရှိ50ဆို300 300ပါဗျာဟင်ဒီမှာ50တော့ဒီတော့ပါပါလိမ့်မယ်ပါပါဟင်အဲ့တော့ကြည့်ရင်300ပဲထားပါ300ကသူ့ကြီးတယ်လားဟုတ်ပါဗျာအတာပိတာချင်းကဘယ်လောက်တော့ငါပိတာချင်းကဘယ်လောက်တော့မယုတိပိတာချင်းကဟောဒီပိတာချင်းကဟောရေးတာဟောခါလာဘယ်လောက်တော့မရင်းသွားနိုင်ပါဘူးအဲ့ဒါဒီပဲမလို့ပဲမလို့ပဲမလို့ပဲထားတော့ပဲမလို့ကြောက်ပြက်ကုန်တော့ဟောပြာဘယ်ပြာပြောပြပါလိမ့်ဘူးဟင်ပြေမြတော့ပြောပြပါလိမ့်မလို့ခမ ्या ဟင်ခမ ्या သားတော့ငါပြောပြအောင်သားတာလားဟုတ်ပါဗျာဖတ်ပြအောင်သားတော့ငါဖတ်ပြအောင်သားပါလို့ပြောပြတာတော့ဗျာဖတ်ပြအောင်သားတယ်ဖတ်တယ်မှာပေါ့သူတော်ဘဝတိုင်းသူပြောပြသွားတော့ပါဟုတ်ကဲ့ဗျာမှန်ပါဗျာဟင်ဟင်တခါတလေများရှိရပုံသားတယ်နောက်ကဟေးငါပူပါဦးပူပါဦးဆိုစာရင်မတတ်တဲ့ပူပါလားရှိပြီထင်တယ်လိုက်ပူပါသေးတယ်ဟင်ပဲမလို့တကအသားသားလို့အားရှိတယ်ခင်ဗျားတို့စားထားတဲ့အသားပိတာချင်းနဲ့ဆိုသင်သုံးကုန်လုံးမနိုင်တော့ဘူးမနိုင်ပါဘူးဗျာတက50ဆိုလေမနိုင်မလားမနိုင်ပါဘူးနှစ်ကောင်တော့နှစ်ကောင်လည်းမနိုင်ပါဘူးတကောင်တော့ကောင်လည်းမနိုင်ပါဘူးဟုတ်ဗျာတိုင်ကျွေးပေါက်ကြီးတကောင်တော့ကျွေးပေါက်ကြီးလည်းမနိုင်ပါဘူးနွားတကောင်တော့နွားတကောင်လည်းမနိုင်ပါဘူးခင်ဗျားတော့ခွေးမခွေးလောက်ကြတော့မတော်တော်တော်ခွေးတော့ပဲပါလေတော့ပဲဟုတ်ပါပါရှင်ပြင်းပြင်းလေးပြင်းတော့ညပြင်းလို့ကြိုးရှိတာမရှိပါဘူးဟင်အကျိုးမရှိတဲ့ပြင်ကိုတတိမရှိဘဲနဲ့စားရင်ကျဲဆွဲကျဲထက်သွားမှန်ပါပါဟင်တစ်ချက်နောက်တစ်ချက်ကအခုမှဒီမလဲဒီကျက်ကကျက်တမတတ်တော့ကမသေးဘူးလားသေးပါပါသေရမ်းသေးပါသေပါပါအကောင်ဟို40သားပဲထားပါတော့အဲ့ဒါကြီးသူကကြိုက်တော့အဲ့ဒီ50သားတစ်ခေါင်းလုံးဝယ်လာတယ်။ဒီသင်းလေးတို့မှတုံးတဲ့ချိန်ကိုဘယ်စိတ်နဲ့တုံးလဲ။စားကြစိတ်နဲ့တုံး။ဟုတ်ဘူး။ခမရမချက်ရသေးဘူးပြ။ဟင်။အသားဆိုတဲ့စိတ်နဲ့တုံးမလား။ကျက်သားဆိုတဲ့စိတ်နဲ့တုံးမလား။ကျက်သားဆိုတဲ့စိတ်နဲ့တုံး။ကျက်ပါနေ။ကျက်စိတ်နဲ့တုံးတော့။ဟင်။အဲ့ဒါကျက်တယ်မကကျက်တစ်ခေါင်းတစ်ခါတဲ့ပတ်တာ။ကျွတ်တို့ကအဲ့ဒီ40သားတစ်ခေါင်းကိုဘယ်နဲ့တုံးတုံးမလား။အော်အဲ့လိုမလုပ်နဲ့လေ။ဇာနဲ့ပေခံနေလဲဝါလုံးမပေါ်ငယ်ဦးမပေါ်။အဲ့ဒီ40သားတစ်ခေါင်းကိုဘယ်နဲ့တုံတုံတုံ။ဘယ်နဲ့တုံတုံပါလဲ။ဟိုကြီးကြီးလည်းမတုံနဲ့တော့လေကြောင်းနေနေဦးမယ်။ဟင်။ဘာဖြစ်တော့ဖြစ်ရုံနဲ့တုံညာသားမှာခဏတော့တုံတုံကြီးကြရပါ။တုံးပဲလား။ဟုတ်ကလား40သား30ဆိုတော့တတုံးကိုတကြတာတာပါရှင်းနေပြီ။ဟင်ဝိမမလားဟိဒီသက်သားကိုတော့အတုံး30ဆိုတော့တကြသားသားရှိနေပြီငါမသားတော့ဖြစ်နေပြီထင်တယ်ဟာဝိမမလားတော်တော်ဝါးနေရလိမ့်မထင်နဲ့ဟင်ဘယ်လောက်တုံးတုံးအဲဟုတ်ဟာဒီသက်သား60ဆိုတော့ခင်ဗျာဟောလားငါမူတာအဲညာလုံးမူလားဟင်ဟင်အဲ့ဒီမှာတို့ကျက်ဆိုတဲ့စေတနာကြီးနဲ့တုံးနေတာမှန်ပါဗျာဟင်ကျက်ဆိုတဲ့အစွဲကြီးနဲ့တုံးတာမဟုတ်လားမှန်ပါဗျာအဲ့တော့တခါတုံးရင်ပါဏာတိပါဒကံတခါမထိုက်ဘူးလားထိုက်ပါဗျာပါဏာတိပါဒကံအခင်ဗျားတို့မတတ်ရဘဲနဲ့တတ်နေတာမှန်ပါဗျာကိုကျက်တယ်မှာကကျက်ဟုတ်လို့ကျက်လို့တတ်တာဟောဟောဒီမှာကျက်ဆိုတဲ့စေတနာနဲ့မှန်ပါဗျာဟင်တို့အဘိဓမ္မာမေခွန်းနဲ့မှာပါပါတယ်ဟိုစစ်သားတယောက်တို့တဏှပြစ်လေးကျင်တာလေအယုတ်ကြီးတို့တံပြားကြီးကိုလောက်ရသူပြစ်ကွင်းမှာလောက်ပြီးတော့ဟိုနဖူးတဲ့တဲ့မှရင်အမှတ်ဘလောက်ရင်အုပ်တဲ့တဲ့မှရင်ဘလောက်ဟိုဘိုက်ကူမှရင်ဘလောက်ခါအောက်မှရင်ဘလောက်ဆိုတာသူဒီတစ်ချက်ထဲနဲ့ပြေးသေးနိုင်တဲ့နေရာဆိုရင်အမှတ်များများရဟင်တစ်ချက်ထဲနဲ့မသေးနိုင်ဘူးဒါရရပြီလဲနိုင်တဲ့နေရာဆိုရင်အမှတ်တစ်မျိုးတရားရပြီးပြေးနေတဲ့နေရာတော့အမှတ်တမျိုးအဲ့ဒီလိုကိုသူ့စစ်ပြွက်ကွင်းမှာလေ့ကျင့်နေတဲ့အချိန်မှာလူဆိုတဲ့အမှတ်နဲ့
ပြင့်နေတာအဲ့ဒီပုဂ္ဂိုလ်တယောက်ပါဏာတိပါဒခံထိုင်မထိုင်ဆိုတာတို့ပြီးတော့မှာကမေးသဗျာဟင်အဘိဓမ္မာနိယအဲ့ဒါလူသူတဲ့စေတနာနဲ့ပြင့်နေတယ်ပဲတံပြားပဲဖြစ်ပစီအဲ့ဒါထိုက်တယ်မှန်လားပါဗျာဟင်ဒါအဘိဓမ္မာနိယပြောတာတို့ယဟန်နေကြတော့ဝင်းနီးတော်ရတယ်စေတနာပါပဲဗျာဟောပြက်ကလေးမှာဟောရုပ်ရှင်မင်းသမီးတို့ဦးရဲ့ပုံထင်တယ်ဟိမှန်လားပါဗျာတို့တော့စက်ကူပေါ်မှာမင်းပြူမင်းနီမင်းဝါနဲ့ရိုက်တာဟဲ့မင်းသမီးဟုတ်လို့လားဟုတ်ပါဗျာစက်ကူပေါ်မင်းနဲ့တုတ်ထားတာမှန်ပါဗျာတို့တော့အဲ့ဒါဘယ်မင်းသမီးဆိုတဲ့အမှတ်နဲ့ကြိုင်လို့ရှိရင်အဲ့ဒီမင်းသမီးကြိုင်မှုနဲ့ထိုက်သူထားများတို့မှာအာဘတင်းတယ်မှန်လားပါဗျာဒါလည်းသီရဏပဲမဟုတ်လားသီရဏပါဗျာဟောစက်ကူနော်မှန်လားပါဗျာမင်းတုတ်ထားတာမှန်လားပါဗျာတို့တော့ဒါဘယ်မင်းသမီးပဲဆိုတဲ့အမှတ်နဲ့သွားပြီးတော့ကြိုင်ပြီးတို့ကာယဗန္တကသိက္ခာပုရသံဃာတိတိအာပါမှန်လားပါဗျာဟင်အဲ့ဒီမင်းသမီးကိုသွားကင်တဲ့အခုတိုင်းမဲတို့ရတယ်မှန်ပါပါခင်ဗျာဒီလိုဆိုရင်ကြက်ကလေးဟိုအသားဟိုကြက်သားဆိုတုံးရင်ဘယ်လိုတုံးကြက်သားထာနဲ့ကြက်သားထာနဲ့တူပါပဲခင်ဗျာအဲ့တော့တို့မှာအကျိုးမရှိတဲ့ပြင်အပြစ်ဘောမရနိုင်ဘူးရပါပါခင်ဗျာအမှမရှိတဲ့ပုံကိုယ်လေးမှန်ပါပါတကယ်တုံးနေတာအသားမှန်ပါပါခင်ဗျာဟင်အစွဲကကြက်ထည့်ပြီးတော့ဟင်မှန်ပါပါအဲ့ဒီအတုံးကိုမီးပြင်းထိုးပြီးချက်ကျပီးလူပီးအသားရကုန်ပြီးသင်ချွားပါပါဘင်းနံလေးလည်းပေါက်လာပါပါအသားနံကုန်သွားပြီပါပါအဲ့ဒါတို့စားတော့ဟောပြစိတ်နဲ့စားကလေးစားဆိုတဲ့စားပါဟင်တဖတ်ဘလောက်လောက်ဝါကြမလဲဟင်ကမန်ဂရန်ဝိုင်းလည်းဟိုဆရွေးနဲ့မှမဆုလို့မနူးသေးခင်ဝိုင်းနေမှာခင်ဗျားတို့ပါပါဟင်ဘယ်နေတော့ဟင်ကဲဘယ်လိုဘလို့ဟင်ကဲပြောပြပြောပြခင်ဗျာဥမ္မာပါကြီးကိုမထုတ်တော့ပါလားဘယ်လောက်ဝမ်းမလို့ခင်ဗျာဥမ္မာပါကြီးဟင်ဆက်စားကြတယ်ဝမ်းပါပါညပါမလားသွားချက်နော်ညလောက်ပါဟုတ်ကဲ့လားဟင်ဆက်လာပါဟင်အဲ့တော့ဒုံနေအဲ့ဒီမှာကြက်ဆိုတဲ့ကြက်သားဟင်တော်မျိုးသားနေတယ်နော်တကယ်သားနေတာဟင်သူတော့စေရနာကကျက်လည်းပါတယ်သားလည်းပါတယ်ဟင်လည်းပါတယ်မှန်ပါပါဗျာတုံးမျိုးလုံးသားနေတယ်ဟင်အဲ့တော့သူ့မှာစေရနာ၃ချက်ပဲကွမှန်ပါပါအဲ့တော့ကျက်ဆိုတဲ့စေရနာကအဲ့ဒီမှာအပြစ်ရှိတယ်မဟုတ်လားမှန်ပါပါဗျာအဲ့တော့ဒုသားနေတာဒီအမှတ်မပါဘဲနဲ့သားတဲ့ပုဂ္ဂိုလ်မှလည်းအကျိုးမရှိတဲ့ပြင်အပြစ်ဖြစ်ဦးမယ်မှန်ပါဗျာဟင်အဲ့တော့အကျိုးမရှိဘူးအပြစ်ရှိတယ်လို့ဒီသားမှုပေါ့မြင်မှုတွေလည်းဒီတိုင်းပေါ်ဒီကြံတာတွေလည်းမှန်ပါပါဘုရားဒီလိုသိလို့ချင်းတို့အကျိုးရှိအပြစ်မဲ့ကိုလုံးမလားအကျိုးမဲ့အပြစ်ရှိကိုလုံးမလားဒီအပြစ်မဲ့လုံးပါပါဘုရားဟင်စိတ်စားပြောဟိုကောင်းတာကြီးပြောနော်လုံးမလားကြောင့်ဟိုလုံးချင်တာလုံးပြောတော့တော့ဘယ်နှလုံးဥမ္မာပါဟုတ်ပါပါကောင်းတာကြီးပြောဟောပါဘုရားဒီပါတော့အပြစ်မဲ့အကျိုးရှိပါမှန်ပါဗျာအပြစ်မဲ့အကျိုးရှိအေးပါဒါရုံကောင်းကောင်းနာကြိမ်လာမှာဟင်ဒီကြမှာပါလုံးလုံးပေါ့ဟင်ဟင်အဲ့တော့တို့အပြစ်မဲ့အကျိုးရှိကိုလုပ်တဲ့ပုဂ္ဂိုလ်ကလူမလူလူမနာလူမပြမှာမှန်ပါဗျာအဲ့ဒါကိုလူသုံးမလို့ခေါ်တယ်ပါမှန်ပါဗျာဟင်နောက်ပြီးရတဲ့တို့ဒီကကောင်းမှုနဲ့တို့ဆွဲသွားတဲ့အတွက်အိုမာဟူတို့အချာယံဟူအပြင်းစင်တာကွာမယ်ရုပ်ကတော့လူရုပ်ပဲတယ်မှန်ပါဗျာကျမလည်းပဲတို့ဒီကနေကျင်းပြီးသွားတဲ့အတွက်သူတို့ရဲ့ဟိုတုံးထားတဲ့အချမ်းရနေတာပွားမယ်ရုပ်ကတော့လူရုပ်ပဲမဟုတ်လားအဲ့ဒါလူသုံးပါမှန်ပါပါအဲ့ဒါဒီကနေအဖင်တဖင်ကနေတဖင်မိမိစေရနာအချိန်လေးတိုင်းတလွန့်လွန့်တလူလူတက်တဲ့အတွက်လူလို့သုံးမှန်ပါပါဟင်သာတော့မနှုတ်တာပဲမှန်ပါပါဟင်သူတို့တို့ဗမာကျတော့လူလို့သုံးအပြစ်မဲ့အကျိုးရှိတယ်ကြီးလေရွေးလို့တဲ့ပုဂ္ဂိုလ်သည်ပြန်ရုံအပြည့်လည်းกินနေပြီအကျိုးလည်းရှိနေပြီမှန်ပါပါဓာတုတို့စေနာအချင်းဒီတလုံးလုံးတလူနဲ့တက်ဖို့ပဲရှိတဲ့တင်တယ်ဟဲ့မှန်ပါပါကြာဖို့ရှိသလားမရှိပါဘူးအဲ့ဒါမှလူဟုတ်ကဲ့မှန်ပါပါအဲ့တော့လူမလူလူမနာလူမဗြမာတို့ရောက်သွားတဲ့ပုဂ္ဂိုလ်သို့မဟုတ်လူမအရိယာလူမနိဗ္ဗာန်ကိုရောက်သွားတဲ့ပုဂ္ဂိုလ်တယောက်ဟာတို့ပဲနေတို့လူကနေယုတ်ကြီးရောသိသွားမှာပေါ့ဘောဝသိသလားမသိပါဘူးဟင်ပါရမီဝတ်တည်တာမသိပါဘူးအဲ့တော့ဒီပုဂ္ဂိုလ်ဟာနေတုံးကလည်းအရှင်မဲလေးပေးလည်းအရှင်မဲလေးဟင်ရ
နေလဲရှင်မယ်ပြီလဲရှင်မယ်မှန်ပါပါအဲ့ဒီပုဂ္ဂိုလ်ယိုဟင်ခုနကအမှန်မဲ့နေတဲ့ပုဂ္ဂိုလ်ကြတော့ခုနတို့အသားကိုင်းနဲ့အသားမမှန်တည်ပဲကျဲပဲမှန်ပါပါသိသားလဲကျဲပဲအဲ့တော့ကျဲဆွဲဆွဲတယ်ပဲရောက်မှာကျဲကျဲဖြစ်မှာအဲ့ကျဲထဲရောက်မှာမှန်ပါအဲ့တော့ဒီမှာလဲကျက်တခါတုံနဲ့တခါသွဲတယ်မှန်ပါပါဟင်အဲ့တော့၄၀တာဘယ်လောက်တုန်းကလား60ဟင်အဲ့တော့အသွဲ60အခါကိုကျက်အခါတော့ဘယ်လောက်ဖြစ်မလို့60ပြန်ပါ60အဲ့တော့ဒုံဆောက်တော့15ချင်းမှန်ပါပြီအဲ့တခါတုန်းစားလိုက်တသွဲမှန်ပါပြီအဲ့ဒါတခါစရင်တီးခါတာတယ်မှန်ပါပါကျက်ဘွားတခါမှန်ပါဗျာအဲ့တော့60ကို15နဲ့မြောက်တော့ဘယ်လောက်တုန်း900 900ပါဗျာဟုတ်ကလားစာရတထဖေးမှန်ပါဗျာစာရတထမှာအစွဲ900စာရတထဖေးမှန်ပါပါခါမှာ900ဟင်အဲ့ဒီအစွဲတိုင်းအဲ့ဒီ900မှာတို့ဘဝဟောပြီးပြီတင်နေမှန်ပါဗျာဒီကနေ့ပိုင်ရှင်ကမွေးတယ်ဒီကနေ့ပဲသူကြိုက်တဲ့ချိန်ကိုတတ်တာလိမ့်မယ်မှန်ပါပါတို့ဘဝတို့မပိုင်မှန်ပါဗျာမပိုင်ပါဘူးဟင်တော်တယ်နေတော့ဟောမပိုင်ပါဘူးတော်ကောင်းတော်ကောင်းကြီးနိုင်ရသားကပါလိမ့်မယ်မြို့နေတော်တဲ့တခင်ကပါလိမ့်မယ်အဲဘယ်မှာခနောက်သက်တာမလဲမသက်တာပါဘူးကိုယ်ပိုင်ဘဝဘယ်မှာရှိဘူးသိပြီဘဝပြီးသွားပါမှန်ပါဗျာကိုဘဝမှာဟုတ်တော်ပဲမဟုတ်ပါဘူးဘဝပြီးသွားဗျာပါရမီကဟောဗျာမရှိပါဘူးအဲ့တော့ကြက်ဘဝကြမှာတော့တရဏဂုံသောက်တည်ဦးမလားမရှိပါဘူးပါဏာတိပါတာဆိုဦးမလားဆိုပါဘူးသူကြိုက်တာသူလိုက်ထိတ်တာဟောပါမှန်ပါဗျာကြောင့်ဟုတ်တာကြီးလည်းလုတော့မှာမှန်ပါဗျာဟုတ်တာလုပါဦးမလားမလုပါဘူးသွားဦးမယ်အဲ့ကြာကြွေးထားပြောဦးမယ်အဲ့ဒီ900တော့ကထာတူးတွေအများကြီးလာအောင်မှန်ပါဗျဟင်သွားပြီဟောပါရမီသေးပြီဟင်ပါပါဘာပါလဲသေးပြီသေးပါဗျာအဲ့တော့လူဘုံကခုနေတော့ဟောနေလဲလူသိမ့်မှမရှိတော့တာကွယ်မှန်ပါဗျာအမှမရှိတဲ့ပုဂ္ဂိုလ်လေမှန်ပါဗျာအဲ့တော့နေတဲ့ပေတာပဲတင်တယ်ပေတာပါဗျာပေတော့ဟောပေတာပါပဲပေတဲ့ပေတာပဲနေတဲ့ပေတာပဲဟင်အဲ့အမှရှိတဲ့ပုဂ္ဂိုလ်ဟောนี่ตรงนั้นရှင်ครับหึนี่แหละရှင်ครับอ๋อ2เป้ครับมาครับเออเป้เป้ใจရှင်2เป้ใจบาเป้เป้ลุบตัวนี่แหละลุบครับครับใช่ครับโหนี่แหละไปใจถ่าได้ลุบตัวปีแหละไปลุบถ่าได้ขะมญาพี่อ่ะขะมญาตันนาท่องกาวงาหึหึเจ๊ะเจ๊ะไปไลฟ์ไปลุบมิตัวครับဟင်ဘယ်လိုဟင်အဲ့တော့ဟိုတို့သာမဘော်တို့ကြတော့ဒီမိတိလောက်လောင်းနေတဲ့ကြားတွေကယုတ်ကြီးတော့လောင်းခါရတာပဲသို့တော်တစ်ဖက်ကရှုမှတ်မှုနဲ့ခန္ဓာဖြစ်ဖြစ်နဲ့ကြည့်နေတယ်ပါပါဗျာဟင်မာဂဏီဘော်လည်းအကျွေးတစ်ခုမှတာဘူးလေပါပါဗျာဟင်အကျွေးမယူဘူးမာဂဏီကလုတ်လိခြင်းဆိုတော့အဲ့ဒီမှာပြန်ပြီးတော့အတေးထားမှမရှိဘူးမရှိပါဘူးအစွဲမရှိဘူးသူဒါပဲမှတ်နေတယ်တောင်းသူတို့အစင်းစင်းနဲ့ခုနကအနာဂတ်စိတ်မှုရောက်သွားတယ်။ဟုတ်ကဲ့။ဟုတ်ပါဘူး။သူကဒီအကျိုးရှိအပြစ်မဲ့ကိုလုပ်သွားတာတဲ့။မှန်ပါပါဗျာ။အကျိုးရှိအပြစ်မဲ့လုပ်သွားတော့သူ့ရဲ့တလွန်းနဲ့တလူဝင်နဲ့သူတက်သွားတာတဲ့။တက်သွားပါဗျာ။အဲ့ဒါလူတင်တယ်။မှန်ပါပါ။ဟင်နေတော့ကလည်းမသေးဘူး။သေတော့လည်းမသေးတော့ဘူး။မသေးပါဘူး။ဟောမာဂန္ဒီကကြတော့ခုနကဒီတော့ဒီဒုက္ခကြီးငယ်ရောက်နေဒေါမနတာသိနေသေးမှာပေါ့မှန်ပါဗျာနှလုံးသားသိနေသေးမှာပဲမှန်ပါဗျာဟင်ကောင်းတဲ့အာယုံဘယ်လိုမှယူလို့မရတော့ဘူးမှန်ပါဗျာမရပါဗျာဟင်သူ့ကိုယ်သူခုနပြောလို့လှီးချသားပြီးတော့ကြော်ပြီးတော့ပြရမှာလေမှန်ပါဗျာဟိုကလည်းသူ့ရွှေမျိုးတွေကြတော့လေဟိုတို့လက်ပင်းတော့သင်ချာမလားညာနဲ့ခေါင်းလေးနဲ့လက်ပင်းလေးကိုသူ့ကိုထုံသွားနဲ့တိုက်ပါလေမှန်ပါဗျာတစ်ချက်နဲ့ဟောသေးမလားမသေးပါဘူးပြန်ညာပြန်တိုက်ပါလေမှန်ပါဗျာဘလို့ခံရမလဲခံရပါဗျာဟင်အဲ့မချင်းမဆန်းရခါရဲပုဂ္ဂိုလ်ဘယ်လိုမှလဲဖရာအာယုံမပြုတ်နိုင်ဘူးတရားအာယုံပြုတ်နိုင်ဘူးဖြစ်ပြတဲ့ဘယ်လိုမှရှုနိုင်မရှုနိုင်ပါဘူးဒုက္ခကြမှာဒေါမနတာပဲရှိမယ်မှန်ပါဘူးဟင်ဒေါမနတာကြာကနေတရားရဖို့တော်တော်ခဲရင်ရပါဘူးဒေါမနတာကြာကတရားရဖို့လွယ်တာဟဲ့မှန်ပါဗျာဟင်ဒုက္ခကြာကတရားရဖို့လွယ်တာတင်တယ်ဟဲ့မှန်ပါဗျာအဲ့တော့သူဒီဒီဒေါမနတာနဲ့ပြင်ရင်ရဲသွားကြမှာပေါ့မှန်ပါဗျာဟုတ်ကလားဟဲ့မှန်ပါဗျာဟင်အဲ့တော့လူဟုတ်ပါအောင်မလားလူမဟုတ်ပါဗျာကြာသွားပြီမှန်ပါပါလူဆိုးတက်မှာပေါ့မှန်ပါပါဗျာဟင်တလူလူတလွန်းလွန်းတက်ရင်လူပေါ့မှန်ပါဗျာဟင်တဖုတ်ဖုတ်ကြာသွားရင်
လူမဟုတ်တော့ဘူးလေအဲ့ဒါဗာမဝရဏမာကန်ဒီဖရာကပြောတာတော့မမေ့တာနဲ့မေ့တာဒါပဲပြောတာတယ်မှန်လားပါဗျာကမေ့တာကဘသူသိတယ်လဲဘသူရှင်းတယ်လဲလို့မေ့တာမှန်လားပါဗျာအဲ့ဖရာကဖြေတာကမေ့တာနဲ့မမေ့တာဖြေလိုက်တာမှန်လားပါဗျာဟင်ဟုတ်ကလားဟင်မှန်ပါဗျာအဲ့တော့သူကသာမဝရီဥစုနဲ့မာကန်ဥစုဘယ်ဥစုလိုက်ချင်လို့သာမဝရီဥစုလိုက်ချင်ပါဗျာမဲခွဲဗျာကျွန်ုပ်ခံခိုက်စမ်းဟင်ပြပြများမထင်ဘူးမာကန်ဥစုတရားဟုတ်ဗျာဟင်ဟိုလိုက်တော့ခမရပါမဝရီပဲလိုက်ချင်တယ်သူမှန်ပါပါဗျာဟင်ကဲပဲပဲလိုက်ကြမလို့ဟိုခါခမရတယောက်တည်းတော့ဟိုတာမဝရီရဖြစ်ကုန်ဟင်ခမရဦးမမကြီးတယောက်တန်းတော့ဟင်ဟာခမရတော့မာဂာနီနောက်ကမာဂာနီဘယ်နာမတုံးမာဂာနီဘယ်နာမတုံးနဲ့မေးတာလိုက်သွားပြီးတော့အော့ဖို့ဟင်ဟင်မိစ္ဆာများမသိလဲတောင်းသွားဟုတ်ဒီရတယ်ဟာဟင်ဟင်ဘယ်နဲ့ဒုံလာလိမ့်ဆောင်တော့တော့ပါမလားမာဂန်ဒီတို့ကျုံမျိုးမာဂန်ဒီတို့ဘယ်မှာရှိတော့ဟင်ဟင်ဟင်မေးမှုမေးမှုပေါ်မှာမူတည်ပါဘူးဟုတ်ကဲ့မှန်ပါဗျာဟုတ်ပြီခင်ဗျားကမေးတယ်ဘက်ကလားမမေးတယ်ဘက်ကလားမူတည်တာတော့ဟုတ်တာပါခင်ဗျားဘယ်ဘက်မူကြီးတည်ထားတာတော့ဘယ်တော့မမေးတဲ့နဲ့မူတည်တာပါဘူးဟုတ်ပါမလားဗျာဟင်မှန်ပါဗျာဟုတ်ပါမလားဗျာခင်ဗျားအမေချင်းလေးမှမရှိဘူးလားတခါတရံတော့ရှိပါပဲဟောအဲ့တခါတရံလေးကိုသူ့ဥသားမှာဘယ်လောက်တုံးဟမ်ဒါပြီးတော့နေလာနဲ့များလာတော့နည်းနည်းပေါ်ဟောပြပါဗျာပါပြီဒါပြီးပြန်လာရောပြန်စီအဲ့ဒါပြီးပြန်တော့ဘယ်လောက်ပြောင်းမမတည်ဝဲနဲ့ဟမ်ဟောတူမာစီမာလို့ဟောမာစီဟိုယောဂီတယောက်ကသာပိတရားစစ်ခံတယ်တပြိတော့အမှတ်မလွတ်ပါဘူးခရအမြဲကိုအမှတ်ရှိပါတယ်ဆိုအဲ့ဒီလိုတုတ်လာလျှောက်တာကအမှတ်ကိုမမှတ်မလို့လျှောက်ထားပြဟင်ဟုတ်ပါဗျာဟင်ယောဂီတယောက်က15မိနစ်တိုက်မှတ်နိုင်တဲ့ပုဂ္ဂိုလ်ကလူတော်ပဲမှန်ပါပါဟင်တို့ဒီကာရှင်ညာရှင်ဟိုဥရုရှင်ကအမြဲဟောလုပ်နေတဲ့အတွက်ဒီစိတ်ဒီအမြဲတမ်းပြနေတာမှန်ပါပါဒါကိုအုပ်ဖို့ပါဆို15မိနစ်တဲ့ပုံပြီးအုပ်လို့မရဘူးလို့ဆိုမှန်ပါပါနေနေပြီးတော့ဗျာအာယုံညောင်းသွားဌာနအားကျသွားရင်နေနေတော့ဗျာတတိလို့ထားနေကြပါပါဗျာဟင်အမှတ်လို့ပါပဲအဲ့ဒါရည်သေးကိုတို့နှိမ့်ထားတဲ့ပေါ်လုံးလေးလက်နဲ့အုပ်ထားတယ်လို့ပဲလက်ကလေးနင်းတော့ရောပေါ်လုံးကလည်းနင်းနေတက်လာတာတင်တယ်လက်ကလေးနင်းနေဖယ်တာနဲ့ပေါ်လုံးလုံးဝေါ်ဆိုပါပါအပေါ်တက်လာတာပဲဗျာဟင်အဲ့တော့စိတ်ကလည်းအဲ့ဒီတတိလေးနဲ့ဟိုရည်သေးပေါ်လုံးနှိမ့်ထားတယ်လို့ကြည့်ပါပါပါဟင်အဲ့ဒါခင်ဗျမလို့ဘူးပြောမလားတော့ပါလက်အံတည်တဲ့ခါရှိဖို့မှာပေါ့ရှိပါဗျာဤအဲ့တော့လူတိုင်းလူတိုင်းပေါ့ခွဲဒီဘုရားဘာသာဝင်မှန်းမများတော့ကောင်းနာကြီးတဲ့လူချင်းညတာပဲမှန်ပါပါဟင်အဲ့တော့ကောင်းနာလူချင်းရဲ့လုံတုံးကတည်းကကောင်းအောင်လုပ်သားမှာမှန်ပါပါဟုတ်ကလားဟိမှန်ပါပါပြီးတော့ခုလူဖြစ်ချင်းညရင်ခုကတည်းကလူစိတ်ကလေးမွေးကြတာမှန်ပါပါဟုတ်ကလားကျဲ့မြင့်ကျဲ့စိတ်ပေါက်ကျဲ့နောက်ပါတို့ကျဲ့စိတ်မွေးနေတာဟဲ့မှန်ပါပါအဲ့တော့လူဖြစ်ချင်းကျဲ့စိတ်မမွေးကြနဲ့ဗျမှန်ပါပါဟိုဝတ်စိတ်မမွေးကြနဲ့မှန်ပါပါအဲ့လူဖြစ်တော့ငါလူစိတ်မွေးထားမှတို့လူဖြစ်မှာပေါ့ဟိလူဖြစ်တုံးကတည်းကတို့မတီအောင်လုပ်ထားမှတည်တဲ့ခါလည်းမတီမှာပေါ့လူတုံးကတည်းကတို့ကမိမိချင်းနဲ့သေးနေရင်တည်တဲ့ခါတည်မှာပေါ့ဗျာဟင်အဲ့တော့ဘုရားဘာသာဆိုဘုရားသားသမီးတွေတို့ဘုရားရှင်နဲ့အရိယာများအကုန်လုံးကအထက်ပဲတည်နေမှန်ပါပါဗျာတလူလုံးတလူတက်သွားတာတည်နေဟိတက်သွားတာလူမလူလူမနတ်လူမဗြမလူမအရိယာတည်နေဟိမှန်ပါပါဗျာအဲ့တော့တို့ဘုရားသားသမီးမိခံတိုင်းရင်တို့လည်းအဲ့လိုတက်ရမယ်မှန်ပါပါအဲ့တမတို့ဖရာသားဖရာသမီးအသေးလို့ပြောလို့ရမှာဗျာမှန်ပါပါဗျာဒီတော်ကြရောပါသာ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 